အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့စတေမာလာတလာတာဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည့်ရှုပြီးပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲကုဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလားသာဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာစနေသားသမီးတွေအားလုံး2023ခုနှစ်စက်တင်ဘာလ9လပိုင်းတွင်မှာအဆက်ဆာရရအောင်မြင်မှုအလီလီရရှိပိုင်ဆိုင်ကြပါစီကြောင်းဆရာဦးစွာမေတ္တာပို့ဆုတောင်းရင်းနဲ့ဆရာတို့စနေသားသမီးတွေဒီရက်အလအတော်အတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာမိမိလက်ရှိလုပ်နေတဲ့အလုပ်မှာမိမိတို့လက်ရှိနေနေလက်ရှိရောက်ရှိနေတဲ့နေရာမှာဆွနာလို့နည်းနည်းလေးစိတ်ထဲမှာအားရကျဉ်းနှံမှုအားနည်းနေတယ်ဆိုလိုတာကကိုရောက်ရှိနေသောနေရာတကူအားရအားနည်းမှုရှိနေတယ်မတိထပ်ပိုရောက်တဲ့နေတယ်ဆိုတာမျိုးမတိထပ်ဘလို့လျှောက်လန်းရမလဲဆိုတာမျိုးဟိုဘယ်အရာကိုရွေးချယ်ပြီးတော့ဘလို့မျိုးတားကလဲဆိုတာကိုခုခုခုပြန်မင်းနေရတဲ့စိတ်မျိုးဖြစ်နေပါတယ်ဆိုလိုတာကအထုသဖြင့်ဆရာပို့တယ်ပြောရရင်နောက်တနည်းအပြင်ပြောရရင်လမ်းပြောင်းနေတယ်ဒီနေရာကနေဘယ်ချိသွားရမလဲဘယ်ကိုသွားရမလဲဘယ်ကိုလျှောက်ရမလဲဘာလုပ်တင်တယ်လဲဆိုတာလမ်းပြောင်းနေတာဒီလိုမျိုးကိစ္စမျိုးတွေစိတ်ထဲမှာဖြစ်ပေါ်နေတာမျိုးလေးတွေဖြစ်နေပါတယ်ထို့အတူပဲစနေသားသမီးမိတ်ဆွေတွေဒီကာလဟာနမကြီးတမင်ငါဖြစ်တတ်ပါတယ်ဒါကြောင့်အရာရာထင်ပေါ်ကြော်ကြားတတ်တယ်လူထင်ပေါ်တတ်တယ်အစိုးပင်ဖြစ်စေအကောင်းပင်ဖြစ်စေကြော်စောခြင်းထင်ပေါ်ခြင်းနဲ့ကြုံတွေ့နေရပါတယ်အတာချက်ကတော့အမှုပညာပကြီးဘုဟုဘေဒင်ဘေဒစံကြံတယုတ်ဆောင်အစိုးအကအရေးအတိတုခုမှအမှုပညာအဆရှိတဲ့အရာမျိုးတွေနဲ့ပတ်သက်လို့ခံစားတော်ဝင်မှုဖီလင်ပိုင်းမှာတော့ချိန်လို့ဆောင်ရလောက်ဆောင်ရအောင်မြင်နိုင်တယ်ပေါ့ထင်ပေါ်နိုင်တော့အောင်မြင်နိုင်တယ်ဆိုလို့လည်းပွဲတွေမပြတ်ဖြစ်နေဘူးဆိုတော့အောင်မြင်နိုင်တယ်ပေါ့တို့ရတွင်တာမန်လောက်ဆောင်နေတဲ့မိတ်ဆွေများအတွက်ကတော့အစိုးပင်ဖြစ်စေအကောင်းပင်ဖြစ်စေထင်ပေါ်တတ်တဲ့အတွက်ဂယုဆရာမျိုးအစိုးနဲ့မထင်ပေါ်ပါအထူးသဖြင့်အိမ်တော်ကြီးနဲ့ပတ်သက်လို့ဖြစ်စေလုပ်ငန်းအတွင်းမှာနားလည်မှုတပုတ်လည်လွင်ကိစ္စမျိုးလေးတွေကြောင့်ဖြစ်စေထင်ပေါ်တတ်ပါတယ်ဟုတ်မှန်ပါတယ်ဆရာအလိုပြောတာမှန်ပါတယ်မပြောပါဘူးဘာဖြစ်လို့ဖြစ်ချင်းနေမှမသိနေရခံဆရာပြောချင်တာအလိုနော်ဇနီးရဲ့စိတ်ထဲမှာလို့စိတ်ထဲမှာမပြောနေဘူးဘာလို့လို့လောက်ရမှာဘာဖြစ်လို့ဖြစ်ရမှာမသိမကြည့်မလင်းဖြစ်နေတော့ဆရာပြောချင်တာဆရာမတုံ့လို့လားကျေးဇူးတင်ပါတယ်မင်းနဲ့ခင်ဗျာနော်အလိုပြောတာအင်းကဆရာပြီးသွားပါပြီမှန်ငယ်နော်စနေသားသမီးတွေကျမ်းမာရေးနဲ့ပတ်သက်လာရင်ဦးကောင်းကြိုက်တာမျိုးတွေခေါင်းတွေကြိုက်တာမျိုးမျက်စိအာရုံကြောနဲ့ပတ်သက်လို့နာတာမျိုးကြိုက်တာမျိုးတွေဖြစ်နေပါတယ်။ဒါကြောင့်ကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်ဦးကောင်းတွေတခြားနဲ့ဆွဲကြိုက်တာမျိုးအတန်ဝင်လာပြီတူလား။မျက်စိအာရုံကြောနဲ့ပတ်သက်လို့ဟိုနည်းနည်းလေးနာတာမျိုးကြိုက်တာခဲတာမျိုးတွေဖြစ်ရတတ်တယ်။သို့တော့ဆူဆူဝါးဝါးတော့ဘာမှမရှိပါဘူးခင်ဗျာ။ငွေကြေးနဲ့ပတ်သက်လာတဲ့အခါမှာစိတ်ထဲမှာတုံးဆွဲပြီးတော့အတုံးပြူပြီးတော့ရင်းနေပြီးတော့ငွေဒီနေ့ပတ်သက်လို့ရှိရင်မတင်မကြလေးတွေများစွာဖြစ်နေပါလေ။ဟောဥပမာပေါ့ငွေရှိပြီးတဲ့အခါကိုယ်ငွေနဲ့ကိုယ်ပြန်တောင်းဟခံနေတာမျိုးလေးတွေငွေကြီးနဲ့ပတ်သက်ရင်ကိုကပြောဆိုထားပေမဲ့ချော့ချော့ရှိရှိမဖြစ်အနေငယ်ထင်ပေါ်ကြံ့ကြနေတာမျိုးလေးတွေအနေငယ်ကြုံရတတ်တယ်။ဆိုလိုတာကအရာရာကိုချိလိုက်ရင်တော့ rapid ပြန်လုတ်တင်တယ်ပေါ့ဆိုလိုတာကဟိုတစ်ခါထက်နှစ်ခါတော့ပြန်လေပြောဆိုတာမျိုးလေးတွေလုတ်ဆောင်ပေးဖို့လိုအပ်ပါတယ်။မိမိကမှန်တယ်လေတကယ်မှန်ပါတယ်မှန်လိုက်တာလေငွေချစ်ကျေးဇူးတင်ပါတယ်။ငွေကြီးနဲ့ပတ်သက်ရင်ဟုတ်တမန်ထက်တခါမဟုတ်နှစ်ခါတော့ပြန်ပြီးတော့ပြောဆိုတာမျိုးတချိန်နဲ့တော့အရာရာချော့ချော့ရှိရှိမပြီးသွားတဲ့အတွက်တချိန်ထက်ပို့ပြီးတော့မြဲမြဲဆန်ဆန်လှုပ်ဆောင်တာမျိုးလေးတွေဟောချိန်ခံများစွာစိတ်ချလက်ခံပေးဖို့လိုအပ်ပါတယ်ဒီလမှာမိတ်ဆွေတို့တတိထားကြည့်ပါကိုကိုကိုမိတက်တာမျိုးအတွေးလွန်နေပြီးတော့တတိမိတ်သွားတာမျိုးတတိမိတ်တက်တာမျိုးဆိုလိုတာတတိမိတ်လေဆိုတာလူလေတော့ပြောမှာမဟုတ်ဘူးဟုတ်ဟုတ်ပတ်စံထားတဲ့အခါအထားအတူလေးတွေလွှဲတာဒါလေးတွေလှုပ်เสียရှိရဆုံးမိပြီးအလုပ်တစ်ခုကိုနှစ်ခါပြန်လုပ်နေရတတ်တယ်ဒါကြောင့်ဒီကာလမှာအရာရာလုပ်ငန်းကိစ္စနဲ့ပတ်သက်ကတော့ကစားစိတ်မတင်မကြလေးတွေဖြစ်တတ်တာပေါ့ဝီကြီးနဲ့ပတ်သက်ရင်လုံငန်းတဲ့အလုပ်တက်တွေကလည်းငွေဝင်နိုင်ပါတယ်ထို့အတူမိသားစုဆွေမျိုးအပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်ပြီးငွေကြီးရရှိနိုင်ပါတယ်ထို့အတူပဲငွေကြီးနဲ့ပတ်သက်လာရင်လုပ်ငန်းတစ္ဆာလုပ်တာမျိုးဆက်တူလုပ်တာမျိုးပေါင်းစပ်လုပ်တာမျိုးအကျိုးပေးပါတယ်ထို့အပြင်မိမိတို့ရဲ့ဆွေမျိုးသားချင်းအမျိုးသမီးတွေနဲ့ဖြစ်စေအပေါင်းအသင်းမိတ်ဆွေအရင်းအရှာတွေနဲ့ဖြစ်စေအကူအညီဆက်တူပေါင်းစပ်လုပ်တာမျိုးတွေ့ဖက်လုပ်တာမျိုးတွေအကျိုးပေးပါတယ်ထို့အပြင်စားတောက်ကုန်လုပ်ငန်းတွေကိုပိုင်လုပ်ငန်းတွေဇန်စီစေစားဆက်ပစ္စည်းစားတောက်ဖွဲ့ရာလုပ်ငန်းနဲ့ပတ်သက်တာတွေကိုပိုင်အထယ်အလိတီတီပနက် online social media အဆရှိတဲ့လုပ်ငန်းအရရက်ကိုအလကုံအလဆိုင်အဆရှိတာတွေကိုရှေ့တိုးလှုပ်ဆောင်ဆောင်ရွက်လို့ကောင်းပါတယ်။သို့တော့မိမိရဲ့လုပ်ငန်းတိုင်းငန်းအလုံးနဲ့ပတ်သက်လာတဲ့အခါမှာမိမိအနေနဲ့တိုင်ပင်လှုပ်ဆောင်တဲ့အခါမျိုးတွေကြာရင်နံပါတ်1ကမိမိအိမ်မိသားစုဘက်မှရှိတဲ့လူတွေနဲ့တိုင်ပင်တာမျိုးလေးတွေထင်ငေါ်တာမျိုးကိုကလှုပ်ပြီးတော့ကိုကိုအကောင်းမမြင်တာမျိုးလေးတွေအနေငယ်ကြုံရတတ်ပါတယ်။စိတ်အပူလွန်တာမျိုးလေးတွေကြုံရတတ်ပါတယ်။ထို့အပြင်မိမိအနေနဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမိလိုက်တာများဟင်းချက်တာတော့စားမပါပဲရှက်မိတာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါအထက်လူကြီးအကြီးအကဲတွေရဲ့
နည်းနည်းလေးမိမိကိုပို့ပြီးဖိအားပေးတာမျိုးလေးတွေကျွန်တော်တတ်ပါတယ်ဒါကိုစိတ်တက်မကြပဲလုပ်ပေးဖို့လိုအပ်ပါတယ်မိမိကိုအခွင့်အလမ်းကောင်းတွေပေးဖို့စမ်းသပ်ခံနေတော့ကာလာလည်းဖြစ်တယ်လို့ဆရာကပြောချင်ပါတယ်ထို့တူလုပ်ငန်းရာသူတွေရဲ့မနာလိုရင်းစောင်းမြောင်းပြောဆိုတတ်တဲ့အပြောလေးတွေအဆိုလေးတွေမိမိကိုမလိုလိုနေရင်အပြိုင်လေးတွေပေါ်လာတတ်တဲ့အတွက်ဒါကိုလည်းပြုစားရမယ်အထူးသဖြင့်ဇန်နေသားသမီးအချင်းချင်းလေးမှာဖြစ်စီဗုဒ္ဓဖူးသားသမီးအရှင်ဗုဒ္ဓဖူးစံနေသားသမီးတွေနဲ့ပတ်သက်ပြီးတော့မိမိကိုစိတ်မောလူမောရှင်မောအောင်ဖြစ်စီတဲ့အတွက်မိမိတို့အနေနဲ့စံနေဗုဒ္ဓဖူးတွေနဲ့ပတ်သက်လို့တွဲဖက်လုပ်တာမျိုးလေးတွေအားနဲ့စီပါတယ်ခင်ဗျာငွေကြေးအစုချေရာကိစ္စတွေမှာကိုဟာကိုလည်းအာမမခံပါနဲ့သူတစ်ပါးကိုလည်းအာမမခံပေးပါနဲ့အစုစုချေငွေကြေးချေရာနဲ့ပတ်သက်လာတဲ့အခါမှာအတက်နိုင်ဆုံးဂတိကဝတ်ပြုတာအာမခံတာချိန်ဆိုလှုပ်ဆောင်တာမျိုးအပြန်ရပါမယ်ပြောကိုကလည်းပေးစရာလုံးဝရှိသူကပြန်ရမယ်ပြောလို့အားနာပြီးပေးလိုက်တာမျိုးလေးတွေမဖြစ်စီပါနဲ့ဂတိကဝတ်ရင်းနှီးသူတွေနဲ့အကြီးအကဲတွေနဲ့စကားများပြတာပါနေနာပြရတတ်ပါလေအထူးသဖြင့်မိမိအနေနဲ့ဒီကာလအတွင်းမှာအလုတ်တခြားနေသူတွေအလုတ်တရရှိဖို့အထက်အလုတ်မှာလက်ရှိမှာမပြောမရှင်းဖြစ်ပြီးတော့ရုံးထွက်ရန်စူးစမ်းနေတော့ကာလဖြစ်ပါလေအကိုပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့မိတ်ဆွေများဒီကာလမှာ14ရက်ကျော်မှသာကိုပိုင်လုပ်ငန်းတွေအတက်နိုင်ဆုံးလုပ်ပါအထူးသဖြင့်အရေးကြီးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ဆောင်ရွက်တဲ့အခါဒီလအတွင်းမှာ10ရက်17ရက်12ရက်24ရက်တွေကိုတော့အထူးချောင်းတင်ပါ10ရက်17ရက်12ရက်24ရက်24ရက်တွေကိုအထူးစဉ်းကျင်ပေးဖို့လိုအပ်ပါတယ်။ဒါလေးတွေကိုစတင်လုပ်တာကိုလုပ်ငန်းကြီးတွေမှာပြုစုပေးဖို့လိုအပ်ပါတယ်။ရွှေပတ်စံဖုံးအထားမာတာမျိုးကပိုင်းနိုင်တာမျိုးတကူခုခံတာမျိုးလေးတွေကြောက်တာမျိုးလေးဂျုံအပ်တတ်ပါတယ်။ငွေမလိုလားအပဲကုန်တတ်ပါတယ်ပြုစုပေး။လူယုံမလွယ်ပါနဲ့လူယုံတတ်တတ်ပါတယ်။လူငယ်တွေအရှိရင်မှာတော့တယောက်နဲ့တယောက်တူးနဲ့တူးမိမိရဲ့ချစ်သူကြီးစားဟုတ်လားမိမိရဲ့ပူဇော်ပိုက်ရဲ့အစင်မပြေမှုလေးတွေကိုဟုတ်လားကိုပါလိုက်ပြီးတော့စင်ရတာမျိုးစင်မောရတာမျိုးเนาะတယောက်နဲ့တယောက်တူးနဲ့တူးဟိုကြက်တနာထွေထွေကျူးကျူးမရှိတော့ညာတုံးနဲ့တူးသွေးအေးနေတာမျိုးအဲတာမန်ထက်ရွေးထွေးမှုအားနည်းနေတာမျိုးလေးတွေကြုံရတတ်ပါတယ်အဆက်အသွယ်ပြန့်နေတော့မိတ်ဆွေများတရင်ကောင်းကြားရတတ်ပါတယ်စံရံပွင့်နေလို့ဘယ်လိုလုပ်ရမလဲတဲ့ဆရာလိုက်ကြည့်လို့နေမယ်ကျွန်တော်ထို့တူမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟိုအရှိရင်နဲ့ပတ်သက်ရင်အဆက်အသွယ်ပြန့်နေသူတွေအဆက်အသွယ်ပြန်ရတတ်ပါတယ်ထို့တူပဲဟိုသမီးစားနဲ့ပတ်သက်ပြီးတော့အရှိရင်နဲ့ပတ်သက်ပြီးတော့ဟောအဆက်အသွယ်ပြန့်နေသူတွေတရင်ကောင်းကြားပြီးပြန်ရချိတတ်တယ်လို့လက်ရှိမှာလူငယ်တွေအရှိရင်မှာတော့မိမိချက်တော်မြန်လို့တော့သူ့ကိုဖွင့်ပြောလဲအပူပါပဲမရနိုင်ပါဘူးဆိုတော့ဒါကြောင့်လို့အငင်းခံရတဲ့ပလစ်ခံရတဲ့အတွက်အရှိရင်နဲ့ပတ်သက်လာရင်လက်ရှိမှာနည်းနည်းလေးရင်ထဲမှာတူတူတိတ်တိတ်လှုပ်ဆောင်ပြီးဖို့လိုအပ်ပါတယ်ငါကတစ်ဖက်ပျောက်ပြီးဆရာလေအေးဆရာဟောပြီးတော့မပျောက်ပြန်နော်ဆိုတော့ဆရာယူထားတာဆိုတော့ထို့အတူဒီကလအတွင်းမှာမိမိတို့အနေနဲ့နော်ဒါကတော့အကျိုးမပေးအားနည်းတာလေးတွေပေါ့အထူးစင်ကြရမှာကတောင်မဲ့ဆွဆူရက်တွေကိုခྱི་ထွက်ဖို့အားနည်းစီပါတယ်ထို့အပြင်နော်မိမိတို့အနေနဲ့ဗုဒ္ဓဖူးသာသမီစနေသာသမီတွေနဲ့တွဲပါလှုပ်ဆောင်တာအားနည်းစီပါတယ်ထို့အတူငွေကြေးအစုချေရငွေကြေးနဲ့ပတ်သက်ရင်အာမခံတာမျိုးငွေကြေးရှိတာငှားတာပြောင်းတာရှောင်းတာဒါမျိုးလေးတွေခྱི་ဆိုင်ပေးပါအာမမခံပါနဲ့အိတ်ဆိုင်ရတတ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါမှာစနေသာသမီမိတ်ဆွေများအနေနဲ့ဘယ်လိုပြောမလဲပြဿနာပေါ်လာခဲ့ရင်တော့နံပါတ်1ကငွေကြေးကိစ္စအကြောင်းဖြစ်ပါတယ်နံပါတ်2ကအိမ်တော်ကြီးနည်းနည်းနားလည်မှုလွဲတာမျိုးလေးတွေကြောင့်ဖြစ်နိုင်ပါတယ်အထူးသဖြင့်တော့ငွေကြေးနဲ့ပတ်သက်လို့အဆင်မပြေလာရင်အိမ်တော်တစ်ခုမှာအဲ့လေကိုကရောက်လက်ဆိုင်တယ်အဆရာပြည့်သမီးဆရာဟောကလာလို့ရှင်သူတို့အဆင်မပြေလာလို့အိမ်တော်ကြီးအဆင်မပြေတရားတော့ငွေကြေးအဆင်မပြေသူတွေများကြပါတယ်ငွေကြေးအဆင်မပြေတော့အိမ်တော်ကြီးနဲ့ပတ်သက်လို့အဆင်မပြေတယောက်နဲ့တယောက်တုံးနဲ့တုံးဖြစ်အဲဒါမျိုးလေးတွေကြောင့်ပြဿနာအရှိအတင်လေးတွေဖြစ်ရတတ်ပြီးဘာဖြစ်တယ်များဖြစ်တယ်နဲ့ခဏနေပြန်ပြီးတော့ပြန်မှဆောင်ရွက်အဆင်ပြေသွားနိုင်ပါတယ်ဒါကြောင့်တတ်နိုင်ဆုံးအိမ်တော်ဘက်နဲ့တိုင်းပင်လှုပ်ဆောင်ပြောဆိုတာအားနည်းပါတယ်ခင်ဗျာဒါကြောင့်ဖြစ်နိုင်ရင်မိမိအိမ်တော်ဘက်နဲ့တိုင်းပင်လှုပ်ဆောင်တာမျိုးလေးတွေအစ်မတန်အားနည်းစီပါတယ်အိမ်တော်ဘက်ရဲ့စိတ်တော့ကအနေငယ်ပေးတာမျိုးလေးတွေကြုံရတတ်တာမျိုးအိမ်တော်ဘက်ရဲ့အပူတော့ကလေးတွေရရှိတတ်တာမျိုးလေးကြုံရတတ်ပါတယ်ထို့တူစက်ပစ္စည်းဝင်တတ်ပါတယ်ဖုံးဝင်တတ်ပါတယ်စက်တူလုပ်ငန်းတွေစားကြုပ်လုပ်ငန်းတွေအပြောအဆိုလုပ်ငန်းတွေဈေးဝါလုပ်ငန်းတွေအဆက်ဆက်ရရအကျိုးပေးပါတယ်မိတ်ဆွေတဲ့မိတ်ဆွေဟောင်းနေတဲ့အကျိုးပေးပါတယ်မိမိတို့ရဲ့တာသမီကိစ္စပညာရေးကိစ္စမျိုးတွေမှာငကုကပြောဆိုမရတဲ့သူတွေအောင်အစီအပြေပြောဆိုအောင်မြင်သွားပါလိမ့်မယ်နေဝေးကအတင်းကောင်းကြီးကြားရတတ်ပါတယ်ယာလူလုပ်ငန်းကိုင်ကပြောင်းရွှေ့လှုပ်ဆောင်လို့တဲ့မိတ်ဆွေများချစ်တို့ဆောင်ရွက်ပါယာလူတိုးနိုင်ပါတယ်ယာလူတက်နိုင်ပါတယ်အိုးအိမ်ရှံပြေဆောက်တာတော့ရပါမယ်အဲအိမ်ဝယ်တာမျိုးတော့ sorry မြေဝယ်တာမျိုးတော့မရဘူးဒါပေမဲ့ဝယ်ပြီးသားပေါ်မှာမြေဆောက်တာမျိုးလေးတွေဆောက်လုပ်ရေးလုပ်ငန်းလေးတွေမှာအကျိုးပေးအပ်တာကောင်းမှုတို့တက်ဈေးပါတဲ့ခင်ဗျာမိမိရဲ့မိသားစုဆွေမျိုးတက်မှာတာသမီးကိုဝင်ရတာမျိုးလေးတွေတာသမီးရတာမျိုးလေးတွေတာသမီးပွားတာမျိုးလေးတွေတရင်ကောင်းလေးတွေကြားရတတ်ပါတယ်နော်ဆိုတော့တာသမီးမရသူတွေအောင်တာသမီးစုပံကိုကောင်းသောအပ်တာကလာဖြစ်ပါတယ်ထို့အပြင်ညီကိုမောင်နှမနဲ့ပတ်သက်ပြီးတော့နှကူကအစင်မပြေတဲ့ညီကိုမောင်နှမတွေရဲ့တရင်ကောင်းလေးတွေကြားရတတ်ပါတယ်နော်ညီကိုမောင်နှမတွေရဲ့ဘယူဆိုင်မှုလေးတွေရရှိတတ်ပါတယ်နော်ထို့အတူဆရာပြောတဲ့အကြောင်းလေးဝတ်ပြီးအလုပ်လုပ်တာရမ်းအဆင်ပြေတယ်လေယေရှုတင်ပါတယ်ခင်ဗျာယုံကြည်ပေးလို့တို့တူမိတ်ဆွေတို့ညီကောင်မောင်နှမမိသားစုတွေရအခုညီတွေရရှိတတ်ပါတယ်အိမ်တွင်းရေးပြဿနာတွေအမွေကိစ္စတွေအမှုကိစ္စတွေညဆိုင်နေဒီကာလမှာရှေ့တိုးဆောင်ရွက်တိုင်ပင်လှုပ်ဆောင်ရင်အားသာကောင်းမွန်နိုင်ပါတယ်ဆရာအနေနဲ့ဇန်နေတွေကိုဒီကာလမှာအထူးတက်ချက်ပဲမှာကြပါတယ်လူတယောက်ဟာဘယ်နေသားမဆိုအမလေးမှန်လိုက်တာကျမအကြောင်းကိုသိနေတယ်လူတယောက်ဟာဘယ်နေသားမဆိုဇရာပဲဖြစ်ဖြစ်ခမရလူပဲဖြစ်ဖြစ်လူတိုင်းမှာကံညံ့လာပြီဆိုရင်အတတ်နိုင်ဆုံးညင်ညင်လေးနေပါမဟုတ်ပဲယုံရင်ယုံနေယုံနေနစ်လေးဖြစ်တတ်တယ်ဆိုလိုတာကဒါလေးပဲပြုစိုက်ပါအရာရာထင်းတော့ကြံ့ကြစိတ်လေးရဲ့ကိုယ့်ရဲ့ mindset ထဲမှာအစင်မပြေထင်းတော့စိတ်လေးနေအရာရာကိုလှုပ်ဆောင်နေတာကတအုံနဲ့တရင်နဲ့
ဆုံးဖြတ်ရခတ်ပြီးတော့ဆုံးဖြတ်တာမျိုးလေးအကျုံးမပေးအားနဲ့စေပါလေအရာရာဆင်းပြေအောင်မြင်ကောင်းမှုပြီးတိုးတက်စေရမိမိအနေနဲ့အတက်ကြီးသူမျက်မှန်မြင်တဦးတယောက်အားငွေကြေးကူညီလေးပေးတာမျိုးမိမိတာအတက်ရွယ်ကြီးတော့ဟလာအဖိုးအိုလေးကိုမီးအိမ်လေးတစ်လုံးလှူလိုက်တာမျိုးလုပ်ပြီးဆူတောင်းမှာအဆင်ပြေအောင်မြင်သွားပါလိမ့်မယ်အရှိန်နဲ့ပတ်တိုင်းမညံ့ပါဘူးကောင်းမကောင်းတာပါခင်ဗျာနော်ဆိုတာဆိုတာထို့အတူနောက်တစ်ချက်အနေနဲ့ဒီလအတွင်းမှာမိမိတို့အနေနဲ့နိုင်ငံခြားခရီးသွားပြည်ပတိုင်းတပါပတ်စ်ပို့ဗီဇာလုပ်ငန်းနဲ့ပတ်သက်ရင်ရှေ့တိုးဆောင်ရပါနိုင်ငံခြားခရီးသွားတွေတွားရတပါတယ်ပတ်စ်ပို့ဗီဇာလုပ်ငန်းတွေနဲ့ပတ်သက်ရင်အဆင်မပြေအဆင်ပြေချောမွေအောင်မြင်သွားနိုင်ပါတယ်ထို့အတူမြေယာချမ်းမြေတိုက်ထန်းအိုးအိမ်ဝယ်လို့ကောင်းပါလေနောက်တစ်ခုမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟိုဘယ်လိုပြောမလဲညီအကိုမောင်နှမတွေရဲ့အခုညီများစွာရရှိပြီး၎င်းတို့နဲ့တာမင်းလှုပ်ဆောင်ရင်အောင်မြင်မှုနဲ့ဆက်တူလုပ်ငန်းတွေအကျိုးပေးတယ်ကိုပိုင်လုပ်ငန်းလှုပ်ဆောင်လို့တဲ့မိတ်ဆွေများဆရာပြောတဲ့ရက်တွေကိုချောင်းပြီးလှုပ်ဆောင်မှာအကျိုးပေးပါတယ်ဒါဆိုကောင်းပြီဆရာတို့လုံးဝစင်ကြင်ရမယ်အယောင်နေနဲ့အဝါရောင်အကျိုးမပေးပါဘူးပြီးတော့ရွှေမဝယ်ပါနဲ့ရွှေဝယ်ရင်မိသားစုထဲမှာကြက်မှန်ညံ့သူတွေပေါ်လာတတ်ပါတယ်ဒါကြောင့်ရွှေမဝယ်ပါနဲ့ဆရာကြောက်ကိုဝယ်လို့ရပါတယ်ရွှေတစ်မျိုးပဲချောင်းပေးပါရွှေဆိုင်များလည်းဆရာဆဲတော့ရွှေမဝယ်ပါနဲ့စင်ကြင်ပေးပါထို့အတူမိတ်ဆွေတို့ဒီကာလမှာအာမခံမလွယ်ပါနဲ့လို့ဆရာထားလောင်းပြောချင်ပါတယ်ဒီလအတော်အတွင်းမှာအဝါရောင်ရွှေဝါရောင်ရွှေခရီးဆိုင်ပေးပါဗုဒ္ဓဖူးစင်ကြင်ပေးပါမြောက်စုစုရကိုခရီးမထွက်ပါနဲ့ကောင်းပြီအချိုးပေးအားသာစေတယ်အင်္ဂါသာသမီတွေနဲ့တွဲဖက်လုပ်တာမျိုးကျစားပရိသသမီးတွေရဲ့အကူအညီရယူလှုပ်ဆောင်တာမျိုးလေးတွေအကျိုးပေးပါတယ်ထို့အတူမိတ်ဆွေတို့ဒီကာလမှာအပန်းရောင်မိုးပြရောင်အကျိုးပေးပါတယ်ထို့အတူပဲအသားရောင်ဖြော့ဖြော့လေးတွေလည်းအကျိုးပေးပါတယ်ဒီအပတ်တာတော်အတွင်းမှာအဆက်ဆက်ရရဟိုအကျိုးပေးစီတဲ့အရာကတော့ခရီးထွက်တဲ့ဆိုရင်လုံကြုံစိတ်ချဖို့ဆိုမြောက်ဆူဆူရက်ကိုသွားပါထို့အတူအရှိတောင်ရက်တွေဟာမိတ်ဆွေရဲ့ကံကိုအားသာကောင်းမှုပြီးတော့အကျိုးပေးအားသာစီပါလိမ့်မယ်မိမိတို့အနေနဲ့ဒီရက်ကာလအတော်အတွင်းမှာနော်ဟိုဆွနာလို့ပေါ့ကန်ဆန်းလို့တဲ့မိတ်ဆွေတွေထီကန်ဆန်းလို့ကောင်းပါတယ်ဇာကဆက်တူတော်ထိုးလိုက်ရှင်သေးတယ်ဇာနေတဲ့အဲပေါင်းစရာယူမယ်ပေါ့နော် site ထိုးတာပဲအဲဆိုတော့တီကန်စမ်းစေလိုပါတယ်အချိုးပေးအားတာတဲ့ကဏ္ဍအနေနဲ့ဆိုရင်၄ကဏ္ဍ၈ကဏ္ဍဒါပြီးတော့၃ကဏ္ဍဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့တီကန်စမ်းလို့ကောင်းပါတယ်ထို့အတူမိတ်ဆွေတို့ကံအားတာစေပြီးတော့အကူအညီအထောက်ပံ့ရရှိစေရလို့ငါနော်လူရမှုပြုမှုဆောင်ရွက်တိုင်းမှာအဆက်ဆက်ရရအဆင်ပြေအောင်မြင်စေရလို့ငါဆွနာပေါ့ကောင်းတဲ့တဲ့အနေနဲ့ကြော်စိုးအောင်လို့မိမိအနေနဲ့နော်မိမိအိမ်ဖျားမှာအမွှေးနံတာလေးဆွဖြန်းပြီးတော့သွားပါဒါဆိုရင်အဆက်ဆက်ရရအောင်ဒီအစင်ပြီးတိုးတက်သွားစီပါလိမ့်မယ်လူသားအမှုတခုဘယ်လိုစင်ချင်ရမလဲဆရာငယ်နားမှာပြင်နေရှင်လေဆိုရင် Viber နံပါတ်က4663446ဖြစ်ပါတယ် Telegram ဝက်အက်ကငခုနံပါတ်09392936ဖြစ်ပါတယ်ဆရာငယ်ပြင်ပေ့ Messenger မှာလည်းအသေးစိတ်ပေးလို့ရပါတယ် YouTube တင်တဲ့ creator များလည်းတတိထားတင်ပေးစီလိုကြောင့်လည်းကြောက်ပြီးတယ်မဟုတ်ပါဘူးခင်ဗျားတို့လည်းပတ်စံမရအောင်နော်ဆိုတော့ကောင်းပြီဆိုတော့ဒါအပြင်စနေသားသမီးတွေအနေနဲ့ဒီလအတွင်းမှာနော်ဟိုမိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတွာအဝယ်တွက်စီပြီးအယောင်းထက်စီပေါ်လို့ငါမိမိတို့ရဲ့ကုန်ပစ္စည်းတွေအယောင်းဝယ်ထွက်စီပြီးတော့လက်လာပါပွင့်လန်းပြီးအဆက်ဆက်ရရအောင်မြင်စင်ပြီးတိုးတက်စေရန်ပြောဆိုကြမယ့်အစီအမီကောင်းမှုစီရန်တို့မိမိတို့အနေနဲ့ရောင်းကုန်ဝယ်ကုန်တွေအယောင်းထွက်ဖို့နော်မိမိတို့အနေနဲ့ပိတ်နေတဲ့လက်တွေပြောစရာရှိတဲ့ငွေကြေးတွေရစရာရှိတဲ့ငွေကြေးတွေအစီအမီအောင်မြင်တိုးတက်စေဖို့ဆွနာလို့မိမိတို့ရဲ့လက်ကင်ပေါ်ကအဝါတစ်ထည်လေးပို့နော်လက်ကင်ပေါ်ကအဝါတစ်ထည်လေးပို့အလဲမှာထုံးပြီးတော့အထုံးလေးတစ်ခုအလဲမှာထုံးဖို့ချီခိုင်းတာပြောတာမျိုးချီပြီးတော့မိမိတို့အနေနဲ့အဲ့ဒီရမိမိတို့ရောင်းတဲ့လုပ်ငန်းအိမ်ဆိုင်အမြင့်တနေရာမှာအရှိန်လေးနဲ့ချိတ်ဆွဲပြီးတော့တစ်ခုခုမှချိတ်ဆွဲထားလိုက်ပါဒါဆိုရင်လူလဲကြဆိုင်လဲရောင်းကအစင်လဲပြေးသွားပါလိမ့်မယ်ဆိုတဲ့အကြောင်းဆရာက၄ချက်တော့မနက်ပြန် 3D ပြောဆရာ ठी ပြောတာနော် 3D မထုံးနဲ့လို့မပြောပါဘူးတော်ပါပေါ့တော့ပါနော်ဆရာနဲ့ဆိုတော့တို့တူမိတ်ဆွေတို့အဆက်ဆက်ရငွေကြေးကံကောင်းစီပြီးတော့အဆက်ဆက်ရတလှတာလို့အစင်ပြေးစီရစနေတီဆရာလှုပ်ရချက်လေးထုတ်ပေးလိုက်ဆရာအခုဖော်ပြတဲ့ရေတရာကတတလုံးလောက်တာလဲဆွမ်းပါလိမ့်ဒါကြောင့်ဆရာနေသားရဲ့အားလုံးဒီရက်ရက်တခုပဲပြောသွားတာပါเนาะစနေသားသမီးမိတ်ဆွေဒီလအတွင်းမှာအဆက်ဆက်ရရအစဉ်ပြေပြီးငွေကြေးကံကောင်းစေရန်ရရအနေနဲ့ဆိုရင်အစိမ်းရောင်ဖန်ပလင်းတစ်လုံးထဲမှာနေစီမံအနေရောင်တစ်ပွင့်ကိုထိုးပြီးတဲ့အခါမှာမိမိရဲ့လုပ်ငန်းဈေးဆိုင်ဆိုင်အလားနေရာလေးမှာအမြင့်တနေရာမှာတင်းတင်းပြီးတော့အမွှေးနံတာလေးနေစဉ်ဆက်ပြန်းပြီးတော့စုပေါင်းရင်ငွေကြေးတွေပိတ်နေတဲ့လက်တွေပွင့်လန်းပြီးမိမိရဲ့ပုပ်ကိုဇက်ပထန်းဆက်ကောင်းလေးရအခုကြီးရရှိနိုင်တဲ့ရရလေးဖြစ်ပါတယ်ဒါကြောင့်ဆရာပြန်ပြောပြပါမယ်အစိမ်းရောင်ဖန်ပလင်းလေးတစ်လုံးထဲမှာနေစီပံအနေရောင်အများကြီးမဟုတ်တစ်ပွင့်ပဲထိုးပါထိုးပြီးတော့အမြင့်တနေရာမှာထားအမွှေးနံတာလေးဆွဖြန်းပြီးတော့စုတောင်းလိုက်ပါဒါဆိုရင်အဆက်ဆက်ရရအစင်ပြေအောင်ပြတိုးတက်ပြီးတော့ကံကောင်းလာပါလေအေးဆရာ 3D ပေးတာမဟုတ်ဘူးเนาะခဏနေကြတော့မှာဆိုတော့ဖုံးမယ်ကြီးလုံးနေအဖွဲ့ကြီးညိနေเนาะစုတောင်းပါဒါဆိုရင်အဆက်ဆက်ရရအစင်ပြေပြီးကံကောင်းလာမယ်ဆိုတဲ့အကြောင်းဆရာကကံကောင်းပြီးတော့မိတ်ဆွေတို့ရဲ့အခက်အခဲတွေဟာဘာလဲလို့မေးရလာအောင်ထူးထူးခြားခြားကောင်းကောင်းမှုရရှိလာမယ်ဆိုတဲ့အကြောင်းဆိုဆရာပြောရင်းနဲ့ဆရာပြီးတော့ဒီလလဲလဲလောက်ကြရင်လဲဆရာငွေကြီးကံကောင်းစီတဲ့ရေရာလေးတစ်ခုကိုလဲဆရာကောင်းစွာတင်ပေးမယ်မဆိုင်ရင်မတို့ရကြလို့အိတ်သွားပြီးတော့တင်တာเนาะကျေးဇူးတင်ပါတယ်ဂျပန်အတရောက်เนาะဆိုတော့စနေဟောတိုင်းတော့မဆိုင်ရင်လို့တရိရတယ်เนาะဘာလို့လဲဆိုတော့ပြီးပါအနေနဲ့တော့ဆရာအောင်ဆောင်ပြီးတော့တခြားကြည့်ပြီးတော့เนาะဆိုတော့ထို့တူစနေရတော့အမှန်တော့အားလုံးတရိရပါတယ်ထို့တူပေါ့ရင်တော့ကံပေါ်ဆရာတယ်ထို့တူအဆက်ဆက်ရရအောင်မြင်စင်ပြတိုးတက်ပြီးတော့အစင်ပြရပါစေကြောင်းဆရာကဥစွာဆုတောင်းပြင်းနဲ့စနေသားသမီးတွေအားလုံးအောင်မြင်မှုတွေအလီလီပိုင်ဆိုင်လို့ဘေးပြားလေးဝေးကွာကြပါစေကြောင်းဆရာကဆုတောင်းပြင်းနဲ့